IBM mobile phone ပြည်ပြည်သင်တန်းကျောင်းရဲ့ software course မှာဘယ်လိုသင်ခန်းစာတွေကိုသင်ပြီးလဲဆိုတာလေ့လာကြည့်ကြမယ်။နံပါတ်1ကတော့ Android OS, iOS ဒါတော့နာမည်ကြီးနေတဲ့ Android operating system နဲ့ iPhone မှာအသုံးပြုတဲ့ operating system ပေါ့ဗျာနော်။အဲ့ဒါအပြင်ခြား operating system တွေအကြောင်းလည်းနားလည်အောင်သင်ကြားပေးပါရစေ။ firmware restore လုပ်တဲ့ new လည်းသင်ကြားပေးတယ်လို့ event firmware restore လုပ်တဲ့ new ကိုလည်းသင်ကြားပေးပါရစေ။အဲ့လိုပဲဘာကြောင့် Android မှာဆို root power တယ်လဲအန်ဝတ်မှာဆို gbreak လောက်ရလဲဆိုတာလဲနားလည်အောင်အသေးစိတ်တော့ပေါက်ပြီးလုတ်တအောင်လုပ်တင်ကြပေးတယ်လို့ root လုပ်ခြင်းလုပ်ငန်းစဉ်နဲ့ root လုပ်နိုင်တဲ့နည်းလမ်းတွေကိုနားလည်ပြီးတော့ root team software တွေကိုမသုံးဘဲနဲ့ manual root လုပ်တဲ့နည်းကိုပါနားလည်တကြွအောင်သင်ကြားပေးပါတယ်။ဘုံအမျိုးမျိုးရဲ့စနစ်အမျိုးမျိုးကိုနားလည်အောင်ဝင်ရောက်ပြုပြင်နိုင်အောင်စနစ်ဆိုတော့ system တွေထဲကိုပေါ့နော် system တွေထဲကို system တွေကိုကောင်းကောင်းနားလည်ပြီးတော့အဲ system တွေထဲကိုဝင်ရောက်ပြုပြင်နိုင်အောင်အဆအဆုံးပြန်လည်တည်ဆောက်နိုင်အောင်သင်ကြားပေးပါတယ်။Insecureable, Superboot, Pre-rooted firmware စတဲ့သင်ခန်းစာတွေလည်းပါမှာဖြစ်တဲ့အတွက် software error အားလုံးကိုလည်းဖြေရှင်းနိုင်ပါပါ။နားလည်တက်ကြွပြီးတော့ဖြေရှင်းနိုင်ပါပေါ့။ Box တွေအသုံးပြုပြီး EMMC program ပြန်ရေးတာတို့ IMEM ပြန်ရေးတာတို့စတဲ့ box သုံးတဲ့နည်းပညာတွေကိုလည်းသင်ကြားပေးမှာဖြစ်တယ်လို့ box သုံးတဲ့နည်းနဲ့ပတ်သက်တဲ့သင်ခန်းစာတွေကိုလည်းသင်ကြားပေးမှာပါ။ဘယ်လိုလက္ခဏာတွေကတော့ software error ဖြစ်တယ်ဘယ်လိုလက္ခဏာတွေကတော့ hardware error ဖြစ်တယ်စဖြစ်အသေးစိတ်နားလည်တက်ကြွပြီးတော့ဖုန်းတစ်လုံးရဲ့ပြဿနာကိုအလွယ်တကူထောက်လန်းပြီးပြင်နိုင်အောင်လို့ထောက်လန်းပြီးပြင်နိုင်အောင်လို့သင်ကြားပေးပါတယ်။ software details သင်မယ်ဆိုရင်လည်း software အပိုင်းအပြည့်စုံဖြင့် software မှာတက်ရောက်တည်ထားတဲ့ hardware အပိုင်းတွေကိုပါပေါင်းပြီးသင်ကြားပေးပါတယ်။အဲ့တော့မိတ်ဆွေတို့ကဒီ EPMI mobile ပြုပြင် mobile phone ပြုပြင်သင်တန်းကျောင်းမှာ hardware course မတက်ချင်ဘူး software course ပဲတက်မယ်။ဒါပေမဲ့ hardware ကိုလုံးဝနားမလည်ဘူးပေါ့ဗျာနော်။software course မတက်ချင်ဘူး hardware course ပဲတက်မယ်ဒါပေမဲ့ software ကိုလုံးဝနားမလည်ဘူးဆိုရင်မိတ်ဆွေတို့ software နဲ့ပတ်သက်တဲ့အချက်လက်ချို့နားလည်တက်ကြမ်းထားတဲ့အချက်လက်တွေကိုသင်ကြားပေးတယ်လို့ hardware ကတော့မတက်ဘူး software course ပဲတက်မယ်ဒါဆိုရင်လည်းရတယ်မိတ်ဆွေတို့ software course ကိုသင်ပေးတယ်အဲ့ဒီအပြင်ဒါအခကြေးဝင်မယူဘဲနဲ့ hardware နဲ့ပတ်သက်တဲ့ software ဓမ္မတစ်ယောက်တည်ထားတဲ့အချက်လက်တွေကိုလည်းသင်ကြားပေးပါတယ် hello codominia.com wifi ကိုလာပါဒီနေ့ tacho တင်ခန်းစာကိုဆက်သွားမယ်အဲ့တော့ကျွန်တော်အရင်တင်ခန်းစာကတော့ဒီ default tacho ကိုလုပ်ပြီးသွားပြီခုကျွန်တော် custom tacho ကိုလုပ်ကြည့်မယ် default tacho ကဒီတိုင်းလေးမြင်နေရမှာဟုတ်ပြီကျွန်တော်ကလိုချင်တာဟဲ့လို့ကိုယ်ပိုင် icon ကိုယ်ပိုင် tab လေးလိုချင်တာဒီလိုကိုယ်ပိုင်အလှ tab လေးလိုချင်တာအဲ့တော့ကိုယ်ပိုင်အလှ tab လေးလိုချင်တော့တိဆောက်ပေါ့တိဆောက်မယ်ဆိုတော့ကျွန်တော်ဘာလုပ်ရမလဲတိဆောက်လို့မရဘူးရှိပြီးသားကောင်ကို override လုပ်ရမယ် override လုပ်ရမယ်ဆိုတော့ကျွန်တော်ကဟဲ့ဒီ tacho ထဲမှာဒီ touch pad play ထဲထားမယ်ဆိုပြီးတည်သွားပြီအဲ့ tacho ထဲမှာရှိရဲ့ tab widget ဆိုပြီးလမ်းယူရမယ်ဘလိုလိုက်ရမယ်မေဆွေတေချာကြည့်ရင်အဲ့ tab host ထဲမှာ tab widget တွေရှိမှရှိနေမယ်အဲ့ tab widget ကကျွန်တော် tab နှစ်ခုထည့်ထားရဆိုနှစ်ခုရှိနေလိမ့်မယ်ဒီ tab 1နဲ့ tab widget 1နဲ့2နဲ့ရှိနေမယ်အဲ့1 2ကိုကျွန်တော် dynamically လမ်းခေါ်မယ်ဒီတော့ကျွန်တော် for loop တုံးမယ် for loop မှာ parameter 3ခု parameter starting ရယ် ending ရယ် auto increment အဲ့တော့ starting ရပါလဲကျွန်တော်ရင်ဒီချက်ဒီတာ i x equal to 0လို့ပေးထားမယ်ပြီးတော့ i က less than t host မှာရှိသည်မြတ်t host .get tab widget tab wndd gd widget dot ဆိုပြီးတော့ child count get child count ဒီမှာရှိတဲ့တာသမီရေးအတွက်အားလုံးအဲ့တော့ tab host ထဲမှာရှိတဲ့ tab widget ထဲကတာသမီဆိုတော့အဲ့ဒီ tab host ထဲမှာရှိတဲ့ဒီ tab host အထဲမှာရှိတဲ့ tab widget ထဲကတာသမီဆိုတော့ကျွန်တော်အဆုံးထည့်တာတာသမီဘယ်နှယောက်ထည့်တာလဲတယောက်နှစ်ယောက်ထည့်တာအဲ့တာသမီရဲ့ get count ပြီးတော့ child count ဆိုတော့နှစ်ယောက်ရနိုင်မယ်ပေါ့နော်အဲ့ဒီနေရာမှာ i++ ဆိုပြီးတက်စီ looping လုပ်သွားနိုင်တယ်။အဲ့ဒီကကောင်းပါ။အဲ့တော့နှစ်ခုရှင်းနှစ်ခု +ဆိုတော့နှစ်ခါ looping လုပ်အောင်ပါ။အဲ့တော့ပထမ looping လုပ်တဲ့အချိန်မှာကျွန်တော် view တစ်ခုကိုတည်ဆောက်မယ်။ view v is equal to t host ကနေရလာမယ်။ get child sorry get tab widget dot get child app ဆိုပြီးတော့ဘယ်ကနေယူမှာလဲ i ဝI ယူပဲနဲ့ကျွန်တော်အတဲ့ယူလို့ရတယ်အတဲ့မယူပဲနဲ့ကျွန်တော် I ကိုယူလိုက်တာ I ဆိုရင်ဒီကပထမချင်း looping လုပ်ရင် I က index 0ဖြစ်နေမယ်အဲ့တော့ cap child index 0ဒုတိယချင်းကျရင် I က plus plus ပထမချင်း looping လုပ်ပြီး plus pound ထည့်တာနဲ့အတွက်ကြောင့်1ဖြစ်နေမယ်အဲ့တော့ index 1ပေါ့အဲ့တော့ view ကို import လုပ်ပေးမယ် index 1နဲ့0ကိုရပြီအဲ့ဒီ view တွေကိုကျွန်တော်ကအကြောင်းပြောင်းရမယ်ကျွန်တော်ကအကြောင်းပြောင်းမယ်ဆိုတော့ကျွန်တော်အကြောင်းလိုအပ်တဲ့အကြောင်းတစ်ချက်သွားကြည့်မယ်အကြောင်းက1မျိုးသုံးသွားမယ်မိမိအယောင်တွေပဲကျွန်တော်ကကြိုက်တတ်တာဆိုတော့အဲ့တော့ဒီမိမိအယောင်တစ်ခုယူမယ် control c ပြီးတော့ကျွန်တော်ဒီမှာလာပြီးတော့ values ကိုသွားမယ် right click ထောင်းမယ် color ဆိုတဲ့ file တစ်ခုတိဆောက်ပေးမယ်
siwa lo wa kala pi yin jaw wa nei ba nya so pi lo kala kala nei x equal to tap 1 kala tap 2 kala no ya ba jaw wa ba atik kala t b ta anwa me ya normal siwa lo wa kala tap ye normal kala o pi yu me to a dik a aw mo normal kala ထိုင်အပ်တစ်ကာလာကိုလည်းကျွန်တော်တို့ပြန်ပြောင်းမယ်အပ်တစ်မှာတော့အရောင်နည်းနည်းလင်းပြီးလိုက်မယ်ကျွန်တော်တို့နည်းနည်းလင်းတာလေးယူလိုက်မယ်အာဒီကောင်လောက်ဆိုမစိုးဘူး control c အဲထပ်ပြည့်အပ်တစ်ကာလာရဲ့ normal ကာလာ normal ကာလာပုံမှန်ရှိမယ့်အရောင်ပေါ့အပ်တစ်ကာလာကျွန်တော်တို့ဟိုပြည့်တဲ့နှိပ်ထားတဲ့အရောင်ကိုကျွန်တော်ယူလိုက်မယ် tab tab underscore ac dwe edit c value ကာလာထပ်အပ်တစ်ကာလာအပ်တစ်ကာလာဒီကောင်ပေါ့ good အဲ့တော့နှစ်ယောက်ရလာပြီအဲ့နှစ်ယောက်မှာကျွန်တော်တို့က v ဒီအားလုံးကိုဘူးဝင်းအခြေအနေမှာဒါမွင်းအခြေအနေเนาะမွင်းအခြေအနေမှာကျွန်တော်တို့ကဘာလုပ်နေတာလဲဆိုတော့ height tab တွေကို main ထဲမှာတွားကြည့်လိုက်ရမယ် height tab တွေကိုကျွန်တော်က color ပြောင်းတယ်ဒီ tab တွေဒီ tab ကထပ်တွေဒီမှာကြည့်မယ်ဆိုဒီ tab တွေပေါ့ဗျာเนาะ app တို့ screen တို့ရေအယောင်ပြောင်းနေတာအဲ့တော့ဘာအယောင်ယူမှာလဲမွင်းအခြေအနေမှာဒီကျွန်တော်တို့ 607d8b ဆိုရဲ tab normal color ယူမှာအဲ့ tab normal color ကိုလာထည့်ပေးလိုက်ပေါ့အဲ့တော့ v. set bck background color ကို get resource I also you are see yes resource get color r. color dot ဆိုပြီးတော့ tab normal color ကိုယူလိုက်အဲ့ဒါမွင်းအခြေအနေမှာရှိနေမယ့်အကြောင်းအဲ့တော့ save လိုက်မယ်ကျွန်တော်လို့တာအလုပ်ဖြစ်လားမဖြစ်လားတော့ကြည့်မယ် mix ကိုနည်းနည်းတဘောပေါက်မယ်လို့ထင်တယ်ကျွန်တော် run ထားပြီ run နေတန်လျက် mix ကိုပြန်ရှင်းပြမယ်ဒီ tab host ထဲမှာဘာပါလဲ mix ကိုတစ်ချက်ပြန်ချင်း tab widget ပါမယ် tab widget ပါမယ်အဲ့ tab widget တွေကဘာတွေကိုပြောရလဲမေဆိုတချာကြည့်ရင်ဒီမှာ tab widget ဆိုတာဒီဘာဘူခလုတ်လေးတွေကိုပြောတာအဲ့ခလုတ်လေးတွေကကျွန်တော်တို့ရဲ့ app တို့ screen တို့ပဲကျွန်တော်မှအယောင်ပြောင်းသွားရင်တော့မေဆိုတွေ့နော်ဒီ app ရဲ့ screen ရဲ့ app ရဲ့ screen အဲ့ tab လေး tab widget လေးအဲ့ tab widget ထဲမှာရှိတဲ့ဒီကောင်လေးက child view လေးပေါ့နော်အဲ့ tab widget ထဲကိုရောက်သွားတဲ့ဒီကောင်လေးကိုမှကျွန်တော်က looping လုပ်ပြီးပြန်ခေါ်ထုတ်တယ် tab host ထဲကမှ tab widget ရဲ့တာသမီအရေးတို့အလိုက်အဲ့တာသမီကနှစ်ကောင်ရှိရတော့ပမာချင်း0 0ဖြစ်တဲ့ကောင်လေကျွန်တော်ကအာနောက်ခံအောင်ပြောင်းပေးတယ်ဒုတိယချိန်ဖြစ်တဲ့1ကိုလည်းနောက်ခံအောင်ပြောင်းပေးတယ်ဟုတ်ပြီ get as in ကျွန်တော် cloud နှိပ်တာအောင်နားထောင်အောင်မယ်ဟုတ်နှိပ်တာနားထောင်မယ်ဆိုတော့လည်းကျွန်တော်က tab host ဆိုရဲ hey tab host ပေါ်မှာ pay tab click နှိပ်လားမနှိပ်လားအောင်နားထောင်ပြီး click နှိပ်ရင် add button ပြောင်းပေးမယ်เนาะအဲ့တော့ t host. set set on tab chain link ဆန္ဒ new on tab host tab chain link ဆန္ဒ get အဲ့ဒါနေပြီးတော့ကျွန်တော်ဘာယူမှာလဲဆိုတော့ tab host chain တဲ့ခါကျရင်တော့ဟဲ့ tab ပြည့် string id ကိုကျွန်တော်တို့ပေးနေတယ်ဒီကောင်ဘာဖြစ်လို့လဲဆိုတော့ on tab chain listener ကိုကျွန်တော် import လုပ်ပေးထားလိမ့် good ရပြီအဲ့တော့ဒါ import လုပ်ပေးမလုပ်ဘူးလို့ပြန်လာတတ်တာเนาะကျွန်တော်တို့မှာ tab id တခုပေးနေတယ်အဲ့ chain ဒီမှာကျွန်တော်ဒါဘယ်အချိန်ဒီမှာလဲဆိုတော့ tab ကို click နှိပ်ထားတဲ့အချိန်မှာ click နှိပ်ထားတဲ့ tab ပြည့် id ကိုပေးနေတယ်အဲ့ id တွေကဒီ1လို့2လို့ဟာ tab id တွေပဲအဲ့ id ကိုကြည့်ပြီးတော့ကျွန်တော် 1 ဖြစ်ရင်ဘာလုပ်လုပ်မလဲ1ဖြစ်ရင်1ကိုကျွန်တော်အယောင်ပြောင်းပေးလိုက်တော့ဒီကောင်ဖြစ်ရင်ပေါ့ app ဖြစ်ရင် screen ဖြစ်ရင် screen ကိုအယောင်အောင်ပြောင်းပေးလိုက်เนาะအဲ့တော့1ဆိုရင် app ပေါ့2ဆိုရင် screen ပေါ့အဲ့တော့1ဖြစ်ရင်ဒါ app ဖြစ်နေပြီဆိုတော့ကျွန်တော်တည်ပြီးအဲ့ app ကိုအယောင်ပြောင်းပေးလိုက်မယ်ကျွန်တော်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာလာပြီးတော့ tab host ရဲ့ view တွေကိုပြန်တည်ဆောက်အောင်မယ်အဆုံးအလို့ပဲ view v v1 view 1ပေါ့ဗျာเนาะ x equal to view 1 ဆိုမယ်ဆိုရွှေ့ရှုပ်နေမယ်ကျွန်တော် v app လို့ပြောလိုက်မယ် x equal to t host. get tab widget dot get child x0 ရေနောက်တစ်ခုကကြတော့ view v sri ရေ screen x equal to tab host တွေရပဲ get tab widget တွေကယူမယ် dot align one get tab widget တွေကယူမယ်ပြီးတော့ dot ဆိုပြီးတော့ get child ကောင် get child x ဆိုပြီးဒီကောင်က1ကနေလိုက်ယူမယ် there we go အဲ့တော့ဒါဆိုကျွန်တော် view နှစ်ခုကိုချုပ်တင်တိဆောက်တာအဲ့တော့ဒီဘက်ရှိရဲ့ click ခံလိုက်ရတဲ့ tag ကဘယ်လိုလဲလို့ကျွန်တော်တို့ကြည့်မယ်နော် if again များ tab tag id. cld ရဲ့ဒီ content equal content ကညီနေခဲ့မယ်ဆိုရင်ကျွန်တော်တို့မှာ content ကဘာတွေရှိလဲမေးသူပြန်ချင်း id က1နဲ့2နဲ့ရှိတယ်1ဆိုတာ app အတွက် 2 ကတော့ screen အတွက်အဲ့တော့ tag ကတကယ်လို့ဘာနဲ့တူခဲ့ရင်လဲ1နဲ့တူခဲ့ရင်အသေးပဲထင်တယ်ဟုတ်တယ်1နဲ့တူခဲ့တယ်ဆိုရင်ဒါဆိုကျွန်တော်တို့ဘာလုပ်ချင်တာလဲလုပ်ချင်တဲ့အလုပ်ကိုဒီမှာလာလုပ်ပေးလိုက်အဲ့လိုပဲ as if ကျွန်တော် as နဲ့မစစ်ဘဲနဲ့ as if နဲ့စစ်မယ် as if ဒါမှမဟုတ် tab id. content equal ကဘာနဲ့ညီခဲ့ရင်လဲ
TW2 နဲ့ညီကဲဆိုရင်ဒါဆိုရင်ကျွန်တော်ကဟဲရီအလောက်ကိုလုပ်ပေးမယ်။လုပ်မယ်လို့ရပါလေ။ထပ် 1 ကို 1 ဖြစ်တယ်ဆိုတာ app ပေါ့။အဲ့ဒါ app ဆိုတော့ကျွန်တော်က vapp.sabckgl background color get iso usc resource.get come on color ဆိုပြီးတော့ tab ရဲ့ဘာ color လဲ prox color ဖြစ်ရမယ်။တပ် normal color မဟုတ်ဘူး။ဘာ color လဲ tab normal ရဲ့ tab edit color ကဲအဲ့တော့ဘာဖြစ်ရမှာလဲ ညိတ်တဲ့နှိပ်လိုက်တဲ့ cloud က tab 1 ဖြစ်နေခဲ့ hey 1 ဆိုတဲ့ tab ဖြစ်နေခဲ့မှာဆိုရင်အဲ့ဆိုရင်တော့ 1 tab ရဲ့ကိုသားပြုတဲ့ app app ဆိုတဲ့ indicator ထည့်ထားတဲ့ tab 1 ကိုအကြောင်းပြောင်းပေးလိုက်မယ်ဒါမှမဟုတ်ရင်ကျွန်တော်တို့က ဒီ v screen ပေါ့ဒါမှမဟုတ်ဘဲနဲ့ 2 ဖြစ်နေခဲ့တယ်ဆိုရင်ဒါက vscrein.subbackground.align.vscrein.subbackground.color.mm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 
ယ်အဲ့တော့နှိပ်တဲ့ခါကျရင်အယောင်ပြောင်းလိမ့်မယ်မနှိပ်တဲ့ခါကျမှ normal color ဒီတိုင်းပဲရှိနေမှာကျွန်တော်ဟဲ့ normal color အတိုင်းရှိကြည့်ကြည့်မယ်ရလားမရလားမရရင်လည်းပြဿနာမရှိဘူးကျွန်တော်ဆက်ပြီးတော့ကြိုးစားကြည့်မယ်မရလဲကဲအဲ့တော့ app ကိုနှိပ်ရင် app ကအယောင်ပြောင်းသွားမယ်အလိုက်ဝါးပြောင်းရောအော်โอเคဒီကောင်နှိပ်ပြောင်းလဲပြောင်းတယ်နှစ်ခုလုံးပြောင်းသွားပြီအပြောင်းလုံးနေပြီကျွန်တော်အပြောင်းမှမလို့လုံးနေလဲဆိုတော့အာကျွန်တော်ကအာကာလာပြောင်းပြီးွားရင်ဟိုပြန်မနှိပ်ခင်ကတော့ကျန်တဲ့ကောင်နှိပ်တဲ့ခင်ကျရင်သူကဒီအယောင်ပြန်မရှိတင်တော့ဘူးလीနော်အဲ့တော့သူ့ကိုနှိပ်တဲ့ခါကျရင်တခြားအယောင်ဖြစ်တဲ့ free screen အယောင်ပြောင်းတာ VSCR ရဲ့ screen တော့ sub background color ဘောပဲကူးချလိုက်တော့ကျွန်တော်အယုံများလို့အဲ့တော့ free screen တော့ sub background color ကို edit color မပေးဘဲနဲ့သူ့ကိုကျွန်တော် tab and lower ma normal color အဲ့တော့ v1 app က edit color ဖြစ်နေရင် v2 ဖြစ်တဲ့ screen က normal color ဖြစ်နေမယ်အဲ့တော့ screen က edit color ဖြစ်နေရင်ကျွန်တော်တို့ရဲ့ app ကိုကြတော့ဘာလို့ပြောင်းမိလဲမယ်အောက်ပါ screen က edit color ဖြစ်ရင် app က normal color ပြောင်းတော့ there we go act easy as taking a candy from the baby hand and what I mean normal good အဲ့တော့ save တစ်ချက်နေပြီးတော့ကျွန်တော် run ကြည့်လိုက်ရင် app running လုံးသွားလှပတဲ့မြင်ကွင်းကိုတွေ့ရမှာဖြစ်တော်ညာလဲနည်းနည်းပြင်ဖို့ရှိနေဝင်แล้วก็เอราจอง app ကိုနှိပ်လိုက်ရင် app ကမပြောင်းဘာကြောင့်မပြောင်းလဲခဏမှပြောပြမယ် screen ကိုနှိပ်ရင်ပြောင်းတယ် app ကိုနှိပ်ရင်ပြောင်းတယ်အဲ app ကိုနှိပ်ရင် screen ကအယောင် screen ကိုနှိပ်ရင် app ကအယောင်ပြောင်း app ကိုနှိပ်ရင် screen က default ဒီ screen နှိပ်ထားရင် screen edit app က default app ကိုနှိပ်လိုက်ရင် app က edit screen က default ကလာအဲကျွန်တော်ဖွင့်ဖွင့်ခြင်းမှာကြတော့ဘာအယောင်ဖြစ်နေမယ်ဒီ app ကအသက်ဝင်နေမယ်အဲတော့ဖွင့်ဖွင့်ခြင်းမှာကျွန်တော်ကဒီ color ကိုပြောင်းမိထားမှာကျွန်တော်ဖွင့်ဖွင့်ခြင်းမှာတော့ v.getId color ကို v.ဖွင့်ဖွင့်ခြင်းမှာတော့ဘယ်အခြေအနေမှာရှိမလဲဆိုတော့ကျွန်တော်တစ်ချက်စဉ်းစားလိုက်အာဘယ်အခြေအနေမှာလဲဆိုတော့မနှိပ်ခင်အခြေအနေမှာတော့ကျွန်တော်ကတန်ဖိုးကိုပြောင်းပေးထားမှရပါတယ်အာဒီကောင်ကအားလုံးကိုပြောင်းပေးတာအားလုံးမပြောင်းပေးဘဲနဲ့ကျွန်တော်ကဘာလုပ်ရမလဲဆိုတော့ဒီမှာလဲကျွန်တော်က v ကို0နဲ့1နဲ့ယူမှရပါတယ်အာ id ကိုကျွန်တော်မှာ0နဲ့1နဲ့ပဲယူလိုက်မှာဗျာတကယ်ဆိုရင်တော့အားလုံးကိုဆို looping လုပ်ပြီးယူရတော့အကောင်းဆုံးပဲခုတော့ looping မလုပ်ပြီးမယူတော့ဘဲနဲ့ looping လုပ်ပြီးမယူတော့ဘဲနဲ့ကျွန်တော်တို့ကအဲမှာလာပြီးတော့view vw x equal to t host dot get tab widget dot get ဆိုပြီးတော့ child ဆိုပြီးတော့ index number 0ကိုယူထားမယ်ပြီးတော့ကျွန်တော် index number 0ဖြစ်တဲ့ကောင် default မှာ color ကို edit ပြောင်းမှရမယ်အဲ့ဒီကြောင့်လည်းကိုယ်ကို copy ကူးလိုက်မယ်နော်ကျွန်တော်အများကြီးမရေးချင်တော့လို့ vv. ဆိုပြီးတော့အဲ့ဒီကြောင့်လည်းကိုယ်ကိုလာထည့်ပေး vv ဆိုတာဒီမှာ v နှလုံးမထပ်ချင်လို့ vv လို့ပြောလိုက်တာ good အဲ့တော့ vv. တွေများနေတယ် v ရကြတော့ဒီတိုင်း okay ရပြီဒီကောင်ကတော့ကျွန်တော် index number ဘယ်လောက်ဖြစ်မလဲ get index number 1လို့ယူထားလိုက်မယ်မွေးအခြေအနေမှာအတိုင်းရှိမယ်ဂျန်တဲ့အခြေအနေမှာ click နှိပ်မှပြောင်းလိုက်တာလို့မယ်နော်အဲ့တော့ app bin run လုပ်နေတယ်ခဏဆောင်းပြီးပါ
ဒါကိုမူရင်းအချိန်မှာကျွန်တော်တို့ app လေးက active ဖြစ်နေပြီပြီးရင် screen name app name screen name app name screen name app name လာသွားပြီဒါပေမဲ့တခုပဲ channel ဒီ tag hosting တွေပါတယ်ကျွန်တော်ဖြတ်ပြတော့မယ်ဘောဟောင်းအရင်ဆုံးကျွန်တော် tag hosting ဆိုစာရရှိတဲ့ title ကိုအရင်ဖြတ်မယ်ဘလို့ဖြတ်မလဲမိတ်ဆွေတို့ဒီမှာလာပြီးတော့ second time မထည့်ခင်မှာကျွန်တော်တို့ reques all request window feature ဆိုပြီးတော့ယူမယ်အဲ့ဒီမှာ window.feature.no.title fetory.feature_no.title item view လို့ပြောလိုက်မယ် save မယ် run ကြည့်မယ် request window feature ဆိုတဲ့ method က window နဲ့ပတ်ဟိုကျွန်တော်တို့ android window နဲ့ပတ်သက်တဲ့ method သူက feature.no.title ဆိုရင်တော့ကျွန်တော်ရဲ့ window ကို title မှာပါတဲ့ window ဖြစ်အောင်လုပ်ပေးလိမ့်မယ်အလုံးမြန်မြန်okay တော့ title မှာပါတော့ဦး title ပြတ်တော့တာမျိုးဆိုတွေ့ရမယ်အပေါ်က flat bar ကိုပါကျွန်တော်တို့ဖျောက်ပြင်မယ် title ဖြုတ်တယ်လို့ဒီ flat bar ကိုလည်းဖျောက်ပြင်မယ်ကျွန်တော်အဲ့တော့ flat bar ဖျောက်ချင်တယ်ဆိုဘာလို့ရလဲကျွန်တော်တရားအောင်မှလာပြီးတော့get window.setSetFlag ဆိုရင် flag နဲ့ max နဲ့သူကflat နှစ်ခုပါတယ် sorry parameter နှစ်ခုပါတယ်အဲ့တော့ window mmg ရဲ့ manager. သူက၄ယောက်ပါတယ် window manager ရဲ့၄ယောက် parameter တွေရမှာဘာလဲလဲ flat full screen တဲ့ flag flat underscore ful full screen ထည့်ပြီးလိုက်အဲ့လိုပဲ flat commas ကိုနှစ်ခုလုံးကျွန်တော်က window parameter ရဲ့ flat commas ကိုနှစ်ခုလုံး full screen လုပ်ပေးလိုက်ရအောင် flash bar ပျောက်သွားမယ်လို့ဆို flash bar မပျောက်လဲလာတော့လာပါတယ်ကျွန်တော်က lollipop ကြရင် flash bar ကိုအလားစင်လို့ရပါတယ်တိုင်တယ်ပါအားလုံးကိုအလားစင်လို့ရပါတယ်ဒီရက်မိုက်တယ် lollipop သင်ခန်းစာအောင်သွားကြမယ်နည်းနည်းကြာအောင်မယ်ကဲ flag go flag go flag go title ကိုပြောက်သွားတယ်ဒီမှာကျွန်တော်တို့ chrome ဖြစ်သွားတယ်လာပါ යි okay ကျေးဇူးများတင်ပါတယ်ကို domain ရက wifi ကိုလာပါနောက်နေ့ကျွန်တော်တို့ tag host နဲ့ပတ်သက်တဲ့သင်ခန်းစာတင်ပြရတဲ့ channel ရဲ့